နန်းတော်နဲ့လက်တွဲလာတာကျွန်တော်မော်လမြိုင်မြို့ပါပါနော်မော်လမြိုင်မှာဆပြီးမှရွှေနန်းတော်နဲ့လက်တွဲဖြစ်လာတယ်အခုဒါစကိုင်းမြို့ဆိုတဲ့ဒုတိယချိန်ဖြစ်တဲ့အတွက်အခုချိန်ဒီလက်တွဲနေရတဲ့အတွက်လည်းကျေးဇူးတင်တယ်ကျွန်တော်ဒလေးစစားနဲ့ pick up ပေးတဲ့ရွှေနန်းတော်ကလေးစားတဲ့လူကြီးမင်းတွေအားလုံးလည်းကျေးဇူးတင်ပါတယ်လို့ကျွန်တော်ကတော့စကိုင်းမြို့ထဲကပဲလာတာပါအခုတော့ကြည့်ပြတယ်တော့ဘယ်ကကြည့်ကျတော့ဘယ်ကလေးတိုက်နေတာဟန်ကျင်းလေးတိုက်ပါတယ်ဟန်ကျင်းလေးတိုက်ပါတယ်ဟာညီမတို့ဟန်ကျင်းလေးလည်းကြိုက်ပါတယ်ဆွဲကြိုးလေးလည်းလာတယ်ဒီဇိုင်းကကျွန်တော်ကြည့်နေတော့အကုန်ကြိုက်တယ်ပေါ့နော်အကုန်ကြိုက်တယ်အခုကျွန်တော်ဒီဝတ်ထားတာလေးတောင်တော်တော်လေးမှိုက်တယ်ပေါ့နော်ဒါလေးဆိုရမ်းလာတယ်အများကြီးပဲစိတ်ကွက်နေတယ်ပေါ့နော်ပြန်ဝင်သွားတော့စဉ်းစားနေတာပါလေကံကောင်းတယ်ဖဲအကြောင်ဟုတ်ကဲ့အဲ့တော့ဒါပါဒီနေ့ပါဝင်ခဲ့တယ်မှာဆွဲသီးဝင်ခဲ့ရဒီနေ့ဝင်ရတာဘာလို့ဖြစ်လဲစဉ်းစားလာလို့ဟုတ်ကြည့်ရချင်းတော့ပြန်ရရလည်းပြောပေးပါဦးမှာဝင်ရတာမားရတယ်သဘောကောင်းပါတယ်စိတ်ရှိလက်ရှိလက်ပြပေးရဒီနေ့ကောင်ကဘလို့စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဟို2021တလပိုင်းမှာမဲဖောက်ပြီးมาဖြစ်တယ်ဟိုအခုကျွန်တော်တို့ဟိုဝယ်လို့ရှိရင်3သိန်းဘူးအထက်တော့နော်3သိန်းဘူးအထက်ဝယ်လို့ရှိရင်ကျွန်တော်ကူပွန်တစ်ဆောင်ပေးမယ်2021တလပိုင်းမှာမဲဖောက်ပြီးမယ်ဖောက်ပြီးမဲ့ပစ္စည်းလေးရတော့ Suzuki Captiv 3000ပေါ့နော်ပြီးတော့ရွှေဈေးကြီးကအများရွှေဈေးကြီးတွေအများကြီးပါပါတယ်လို့အခုဟိုအခုဝယ်အခုပေါက်ကတော့ကျွန်တော်တို့ဘလာမပါကန်ဆာမန့်ဖြစ်တယ်ပေါ့နော်တရားတွေရွှေဈေးကြီးက25ကုန်ပေါ့နော်ရွှေဈေးတီးကတော့ဟိုအခု150ပေါ့နော်ဟုတ်ကဲ့ကျန်တာရောအများကြီးပေါ့အများကြီးလုတ်ပေးထားတယ်နင်းနေရောခင်ဗျာဘာတွေဝယ်ထားလဲကျော်ဟန်ချိတ်လေးဝယ်ထားပါတယ်ရှင်ကန်စမဲတွေရောကန်စမဲက2000ပေါက်တယ်ခွန်ညာနဲ့တွေ့ရတဲ့ကြောင့်ကျေနပ်ပါတယ်။ပြန်ပြောပါလေ။ရင်းလင်းပြောပါလေ။ပြောပါလေ။ဟုတ်တယ်။ဟုတ်ပါလား။ညာတော့သဘောကျပါတယ်။အဲဒီသူစပြိုင်တော့တော့တိတ်ပြီးတော့တိတ်မကြည့်ပြကြတယ်လေ။နောက်ပိုင်းတမကြည့်ပြတယ်။ဒါပေမဲ့အခုလိုမျိုးပြီးတော့သူကအတန်လဲအရန်ကောင်းတော့အားပေးရလဲပို့ပြီးတော့ပြောတယ်။ဟောလာပြီးတော့။ဟောအရန်ကြည်နူးမိပါတယ်။သူ့ကိုမြင်တော့လေစိတ်ထဲမှာပြောလဲပြောမိပါတယ်။တန်ခွန်ကျော်လည်းအားပေးပါရဲ့ရွှေနန်းတော်လည်းအားပေးပါရဲ့အဲသူတို့ရွှေနန်းတော်လည်းကြီးတက်ပြီးတော့စီးပွားရေးလည်းတိုးတက်ပါစေကိုနေခွန်ကျော်လည်းအောင်မြင်ပါစေရှင်တနင်္ဂနွေလုံးမှရှိတယ်ကျွန်တော်တို့ရဲ့ကျေးဇူးချင်နေတဲ့ဒါဟိုနဖူးတွေတွေ့ရတယ်ပေါ့နော်ကျွန်တော်တို့ဟိုဘာဖြစ်ဖြစ်ပိုပြီးရှင်းနေတယ်အဲ့တော့လည်းကျွန်တော်တို့ဖိတ်ကောက်ပြည့်အတွက်လည်းကျေးဇူးများတင်တယ်ကိုရဲ့ကျေးဇူးချင်နေကိုတို့ကျွန်တော်တို့ကလည်းကျေးဇူးဆက်နေရရောက်ပါတယ်လို့ကျွန်တော်တို့လိုက်ပြောပြီးပြရတယ်ဝီတုံကိုချောဖို့တော့ပါလေနာနာမောင်လာပြပြပါတော့
ချစ်သူရွှေချစ်သူတွေအတွက်ပိုလို့အဆင်ပြေမယ်လို့ထင်တယ်။ဘာလို့လဲဆိုတော့ဒီလိုအရန်လက်ရတက်ရတဲ့တံခိုးကြီးပစ္စည်းတွေကဟိုနေဒီမှာရောက်ဖို့ဆိုတာရှားတယ်ပေါ့နော်။အဲ့တော့သူတို့ရဲ့လက်ထဲကိုအရောက်လက်ကဖြန့်ပေးတယ်လို့ကျွန်တော်အနေနဲ့ဟိုယူဆတယ်။အဲ့တော့သူတို့တက်လည်းအရန်အဆင်ပြေမှာပါ။ဟုတ်ကဲ့ရွှေနန်းတော်ကတော့လေမြန်မာနိုင်ငံတနိုင်ငံလုံးကတော့ရွှေနန်းတော်ဆိုတာမတည့်ရလူမရှိတလောက်ပဲလေ။ဆိုတော့ဒီတက်မကဆိုင်ွယ်ရေးဆိုင်ွယ်ရေးအများကြီးဖွင့်နိုင်ပြီဒီတက်မကတို့တက်အောင်မြင်ပါစေလို့ဆုတောင်းပါတယ်အာကျွန်မကတော့ဒီထက်စမ်းသစ်တဲ့ပေါ့နော်လက်ရဒီဇိုင်းတွေပို့ပြီးတော့လေအာကြည်ကြည်ပြည့်ပြည့်လေးပို့ပြီးတော့မှရောက်ချပေးစေချင်တယ်လို့မျှော်လင့်ပါတယ်အာရွှေရွှေသေးလေးပြည့်မိပါတယ်ဟုတ်အဲ့ကြောင့်သဘောကျလို့လားအားပေးရပါဟုတ်ပြီရွှေနန်းတော်ရဲ့ပတ်ရတကလို့ပြောပါဦးရွှေနန်းတော်ပေါ့ဒီထက်မကအများကြီးအောင်မြင်ပြီးတော့ဒီထက်မကလည်းတို့တက်ပါစေSamuel Abi, Koye Shamaliyami, Ikaze, Kamali Nalukala, Tayuana, Hidatayami, Tawadali Nesemasu, Lugana.